မင်္ဂလာပါရှင်ရန်ကုန်ခေတ်သစ်ကနေပြန်လည်ကြိုဆိုလိုက်ပါရယ်အခုတင်ဆက်ပေးမယ့်သတင်းအကြောင်းကတော့တန်တွဲတိုက်ပွဲများမှာဒုတက်ရင်မှုတအုပ်နဲ့ဗိုလ်ကြီးတအုပ်အပါအဝင်တပ်သားအများပြားကြာဆုံးပြီးစစ်ကောင်စီအထိနာနေတဲ့သတင်းကိုတင်ဆက်ပေးပါမယ်ရခိုင်ပြည်တန်တွဲမြို့နယ်တွင်ဖြစ်ပွားနေတဲ့တိုက်ပွဲများမှာစစ်ကောင်စီဒုတက်ရင်မှုတအုပ်နဲ့ဗိုလ်ကြီးတအုပ်အပါအဝင်တပ်သား40ခန့်တိုက်ဆုံသွားခဲ့ပြီးစစ်တပ်ကအေအေကိုထိတိုက်မတိုးရဲ၍နေပြည်နယ်လေရင်ကိုအထူးအားကိုးနေရတယ်လို့ဒေသခံများကမြောက်ရီသတင်းဌာနကိုပြောပါရယ်လန်တွဲမျိုးကိုလည်းအရခတက်တော်အေကဝိုင်းထားသည်ဟုသတင်းများထွက်ပေါ်နေသဖြင့်စစ်ကောင်စီအာဏာပိုင်များအတွင်အထူးစိုးရိမ်နေကြတယ်လို့ဆိုပါတယ်။၎င်းပြင်ယခုရက်ပိုင်းအတွင်းတထေးကျောင်းရေအားလက်စစ်စီမံကိန်းအနီးဝန်းကျင်မှာဖြစ်ပွားခဲ့တဲ့တိုက်ပွဲများအတွင်တန်တွဲမျိုးနဲ့ငပလီအခြေဆိုင်ခလာရ55မှာဒုတက်ရင်မှုဘုံမှုပြဖြိုးဟိန်းနဲ့ဘူကြီးကိုကိုလင်းအပါအဝင်စစ်ကောင်စီတပ်သားအများပြားကြာဆုံးသွားခဲ့သဖြင့်စစ်သားမိသားစုများအတွင်အထူးစိုးရိမ်နေကြသည်ဟုဒေသခံတဦးကပြောပါတယ်။ဘုံမှုပြပြိုဟိန်ကတော့အရင်တုန်းကလေးကမြို့ထဲအသွာလာရှိတဲ့လူတီများတဲ့ကြာသွားတာကဘုံစားထိမှန်လို့ဆိုပြီးတရင်ထွက်တာပေါ့အခုတန်တွဲမြို့စေယုံတန်ငါဆောင်ရဲ့အယိုးကျော်ဆောင်ရဲ့မှာစစ်သားတွေရှေးကူတာနေတာအများကြီးပဲဟု၎င်းကပြောပါရယ်။ဒဏ်ရာပြင်းထန်သူစစ်ကောင်စီတပ်သားတချို့ကိုလည်းရန်ကုန်သို့ပို့ဆောင်ရှေးကူတာနေရကြောင်းဒေသခံများထံမှသိရပါရယ်။ထို့ပြင်ရခိုင်ကတန်တွဲမြို့ဂိမ်းများမှာစောင့်ကြံ့နေတဲ့စစ်ကောင်စီတပ်သားများဟာရေအားလျှပ်စစ်စီမံကိန်းကိုစစ်ကူပေးနေရသောကြောင့်စစ်စေးကိတ်များမှရဲတပ်ဖွဲ့ဝင်များသာစောင့်ကြံ့နေသည်မှာ၃ရက်ခန့်ရှိပြီဖြစ်ကြောင်းသိရပါသည်။ဒီနေ့မနေ့အထိစစ်ကောင်စီကတထေးကျောင်းရေအားလျှပ်စစ်မှာအင်အားဖြည့်ထားတဲ့စစ်သား90လောက်ဒီမနေ့ပဲအဲ့ဒီဘက်တက်သွားတယ်။အေအေကထိုးစစ်ဆင်လာတာရေအားလျှပ်စစ်ကဒီရက်ပိုင်းကျနိုင်တဲ့ရေအားလျှပ်စစ်စီမံကိန်းနဲ့၅မိုင်အကွာမှာစစ်တပ်ကဂင်းဘုံဝတ်နေတယ်။ရေအားလျှပ်စစ်အနီးတစ်ဝိုက်မှာငပလီကစစ်ကူတွေရောက်နေပြီးမြို့ကိုအေအေကဝိုင်းထားတဲ့ထဲနဲ့မြို့ပတ်ဝင်ချင်းရွာတွေမှာအေးအေးလှုပ်ရှားမှုတွေရှိတယ်ဒါကိုစစ်တပ်ကလည်းသိတယ်စစ်တပ်ကထိတ်တိုက်ကိုမတိုးရဲတာနေပြည်နယ်လေရင်ပဲအားကိုးနေရတာမြေပြင်မှာမရှင်နိုင်တော့ဘူးဟုရွှေလီဒေသခံတဦးကပြောပါတယ်အေဗီလာ29ရက်နေ့မနက်ပိုင်းမှာစစ်ကောင်စီတပ်30ခန့်ဟာရွှေလီတရာဦးမှာချိန်ခါလာရဝယ်ယူပြီးရေအားလျှပ်စစ်ဘက်ကိုပြန်တက်သွားကြောင်းဒေသခံများကဆိုပါတယ်။တန်တွဲမြို့နယ်ရှိတထေးကျောင်းရေအားလျှပ်စစ်စီမံကိန်းနဲ့စေမိုင်ကန်အကွာမှာ AB22 ရဲ့မနေ့ပိုင်းမှာဆာ၍စစ်ကောင်စီနဲ့အရက်ခတ်တပ်တော် AA တို့တိုက်ပွဲပြင်းထန်နေသောကြောင်းဒေသခံကြေးရွာများမှာဒေသခံအများအပြားနေရဆုံခွာထွက်ပြေးတန်းရှောင်နေကြရကြောင်းသိရပါတယ်။တန်တွဲမြို့နယ်တထေးရေအားလျှပ်စစ်စီမံကိန်းအနီးတိုက်ပွဲပြင်းထန်နေသောကြောင်းအနီးနားကြေးရွာ6ရွာဖြစ်ကြတဲ့ပရစ်ဒေါ်မြရေကောင်းစုပုတ်ကုန်းဖရစ်ကုန်းချင်းကွင်းစတဲ့ကျေးရွာဒေသခံများမှအ धिक စစ်ဘေးတိမ်းရှောင်နေကြရခြင်းဖြစ်ကြောင်းသိရပါဗျ။ကျောင်းကုန်းကအစ်စ်ရှောင်ရတဲ့နောက်ပရိရွာနဲ့တခြားရွာတွေကလည်းရှောင်ရတယ်။မနေ့ကကျောင်းကုန်းနဲ့ဒေါ်မြရွာဘက်မှာပိတ်မိနေတဲ့သူတွေရှိသေးတယ်။အခုကစစ်တပ်ကိုအေးအေးဝိုင်းထားပြီးမြို့ပတ်ဝင်ချင်းရွာတွေမှာကြောက်ကြီးဟိုဘက်မှာဆိုရင်ရေပြူအိုင်တက်ောက်ဒီဘက်မှာချောင်းလေတော့ရွာမှာလည်းအေးအေးတက်တော်ရောက်နေပြီလို့မြို့ကိုဝိုင်းထားတယ်လို့ဖြစ်နေပြီဟုတန်တွဲဒေသခံတဦးမှပြောပါဗျ။ထို့ပြင်ရွှေလီချင်းတွင်လင်းတီပေါတော်မကြီးချောင်းရှင်စောပြင်စတဲ့ကျေးရွာများမှာဒေသခံတချို့လည်းစစ်ဘေးရှောင်နေကြရပြီးစစ်ဆောင်ရန်ပြင်ဆင်နေကြရကြောင်းသိရှိရပါသည်။အေအေနဲ့စစ်ကောင်စီတပ်တို့မှအေဗီလ22ရက်နေ့ကစ၍တထေးရရနဲ့စစ်စီမံကိန်းအနီးဒေါ်မြရွာပရိရွာနဲ့ရေကောင်းရွာအနီးပတ်ဝန်းကျင်မှာတိုက်ပွဲများဖြစ်ပွားနေကြပြီးအေဗီ29ရက်နေ့အထိတိုက်ပွဲကပြင်းထန်နေကြောင်းသိရပါသည်။ထို့ပြင်တန်တွဲနဲ့တောင်ကုန်းမြို့နယ်အဆက်ရှိကျေးရွာတချို့ကိုအေဗီ26ရက်နေ့ညနေအထိစစ်ကောင်စီကလက်နက်ကြီးပစ်ခတ်ခဲ့သည့်အပြင်ယနေ့မနက်မှလည်းစစ်ကောင်စီမှလေရင်နေပြည်များပန်းထော်ကျုံရှိလူနေကျေးရွာများအနီးတစ်ဝိုက်ကိုလက်နက်ကြီးများဖြင့်ပစ်ခတ်နေကြောင်းဒေသခံများထံမှသိရပါသည်။တန်တွဲမျိုးနယ်တွင်ဇက်တိုက်ဖြစ်ပွားနေတဲ့မြေပြင်တိုက်ပွဲများတွင်စစ်ကောင်စီဘက်ကအသေးဆုံးများနေသည့်သတင်းများထွက်ပေါ်နေပြီးနောက်ကွင်းဝိုင်းကျေးရွာရေတပ်မှဟောင်းဝေစာအမြောက်ဖြင့်ပစ်ခတ်ခြင်းနေပြည်တင်မောများမှလက်နက်ကြီးဖြင့်ပစ်ခတ်ခြင်းလေကြောင်းမှဂျက်ဖိုက်တာဖြင့်ပုံကျဲခြင်းများကိုအဆက်မပြတ်ပြုလုပ်နေကြောင်းသိရှိရပါသည်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ပြည်ဦးလင်မျိုးနယ်စေမိုင်အကွာရှိတရကုန်းကျေးရွာစခန်းကို MDYPDF ကတိုက်ခိုက်သိမ်းပိုက်စစ်သား59ဦးသေဆုံးကြောင်းအန်ယူဂျီထုတ်ပြန်တဲ့သတင်းကိုတင်ဆက်ပေးပါမယ်။စစ်ကောင်စီရဲ့စစ်တပ်ကတို့ DSCTC ရာပြည်ဦးလင်မျိုးနယ်စေမိုင်အကွာရှိရှမ်းပြည်နယ်မြောက်ပိုင်းနောင်ချိုမြို့နယ်ရှိတရကုန်းကျေးရွာစစ်ကောင်စီစခန်းကို MDYPDF ကတိုက်ခိုက်သိမ်းပိုက်လိုက်ကြောင်းမြို့သားညီညွတ်ရေးဆိုရာကာကွယ်ရေးဝန်ကြီးဌာနပြည်သူ့ကာကွယ်ရေးတပ်မတော် PDS စီယုံချုပ်က AB29 ရက်မှာထုတ်ပြန်ထားပါတယ်။အကြမ်းဖက်စစ်ကောင်စီတပ်ကတရကုန်းကျေးရွာအပြန်လည်ရရှိရန် AB19 ရက်နေ့မှာဆောက်၍ကြီးကျောင်းလေကျောင်းဖြင့်ပြင်းထန်စွာတံပြန်ထိုးစစ်ဆင်လျက်ရှိကြောင်းသိရပါတယ်။2024ခုနှစ်ဧပြီလ14ရက်တကြံအကြနေကပြည်ဦးလင်မျိုးရှိ DSC စစ်တပ်ကတို့ကျောင်းဝင်းအတွင်သို့ချော့တိုက်တုံးအလုံး20ဖြင့်တိုက်ခတ်တိုက်ခိုက်ခဲ့ကြောင်းထုတ်ပြန်ကြမှာပါရှိပါသည်။
ในท้องในสัตว์เลี้ยงนี้อีบิลาสังอาเยนีมันเนสโซไวมาพิ้วเหนียวอันนี้ชีสกาวสีแต่สวยทารีตีกงจียาโตทุ่งเส้นทางใครแก่บีจะนิยมนิบาใจเปรี้ยนทางเงี้ยบีสกาวสีแบบกาลีจาวใจใครมุ่งเช่าจิงบิลูเกจาวตียาบารีอีบิลาสังอาเยนี่เข้ามา แต่ยังคงจะอยู่อาศัยสังเกตอภิเษกติ้งไปยาชีเกจาวตียาบารีแชมป์ยูเนียมยาวไปน้องชมยูเนชีแต่ยังคงจะอยู่หาอาจารย์เพื่อสังเกตสิ่งที่เสด็จกระโดดที่เสด็จที่ชี้ยาพิ้วเหลี่ยมยูเนเซไม่กว่ามาที่ชี้จาวตียาบารีอาจารย์เพื่อสังเกตสิ่งใจเย็นดูแลในจีเนเลี้ยงพงเจตใครมุมยาจาวยังด้านนี้มีอะไรที่แม่เพื่อสิ่งมุมยาชีเกบารียังดูไปมาที่สมมุมยาพิ้วที่ใครมุมยาสวาชีเกบีและในจีและในเงี้ยมยูส่งอภาวิเขยันมียาวมียาชีเกจาวทุกอย่างจะมาปาชีบาร
ဒီနေ့ဆိုတံပြန်ထိုးစစ်ဆင်လျက်ရှိကြောင်းသိရပါတယ်။အေဗီလာစကိုရနေ့တိုက်ပွဲမှာထိုးစစ်ဆင်လာတဲ့စစ်ကောင်စီတပ်ကိုကုကံတိုက်ခိုက်ခဲ့ရာရန်သူတပ်သား15ဦးကတေဆုံးပြီးထိခိုက်ဒဏ်ရာရမှုများပြားခဲ့ကြောင်းသိရပါတယ်။အေဗီလာ20ရက်နေ့တိုက်ပွဲမှာပြည်သူ့ကာကွယ်ရေးဘော်နှစ်ဦးကြာဆုံးခဲ့ကြောင်းသိရပါတယ်။အေဗီလာ20ရက်နေ့တိုက်ပွဲမှာစစ်ကောင်စီတပ်သား13ဦးတေဆုံးပြီ
ကျောင်းမြောက်ကိုလေးကျောင်းတိုက်ခိုက်မှုခုနှစ်ကြိမ်ပြုလုပ်ခဲ့တယ်လို့သိရှိရပါတယ်။အေဗီလာ၂၂ရက်နေ့ညနေပိုင်းရန်သူတပ်ရဲ့လက်နက်ကြီးတင်းရသောဒရုန်းဖြင့်တိုက်ခိုက်ခဲ့ရာရန်သူတပ်သား၃ဦးသေဆုံးပြီး၇ဦးထိခိုက်ဒဏ်ရာရရှိပြီးအေဗီလာ၂၃ရက်နေ့မနေ့ပိုင်းမှာထိတွေ့တိုက်ပွဲပြင်းထန်စွာဖြစ်ပွားခဲ့ပြီးရန်သူတပ်သား၅ဦးကသေဆုံးခဲ့ကြောင်းသိရှိရပါတယ်။ အေဗီလာ၂၄ရက်နေ့မှာလက်နက်ကြီးဖြင့်အပြန်အလှန်ပစ်ခဲ့တိုက်ခိုက်ခဲ့ပြီးအေဗီလာ၂၅ရက်နေ့နေ့လယ်မှာတိုက်ပွဲဖြစ်ပွားခဲ့ရာစစ်ကောင်စီတပ်သား၁၃ဦးကသေဆုံးပြီး၁၆ဦးကဒဏ်ရာရရှိခဲ့ကြောင်းသိရပါတယ်။တိုက်ပွဲများတွင်အကြမ်းဖက်စစ်တပ်ဟာ၄ကြောင်းတိုက်ခိုက်မှု၃၂ကြိမ်ပြုလုပ်ခဲ့ရာစစ်ရေးပြင်းမှတ်မဟုတ်တဲ့သာသနာအဆောက်အဦများဖြစ်တဲ့ဘုံကြီးကျောင်
sinen luye misho ni le dringo tensa peba me. Sekarang time mungkin mula, keluarga yang jilam moga ingat yang jisih de, ini jaya aku seosuka menega salo. Naya se sini luye misho pihzi ni lelu di tangan nega pjawari. Ebi nasi ngaya menega seosune, tuhsoti ia konsela mieni aku sini bi luye misho ralu suwari. Suraga naya sini bi menegrega sura ingat yang jisih de, eri aku ingat selaga langda bi minyak ne tule petuma mesibu. Nega punya langjen lelu langi de, suarega lulu menibu tayalon tapi ni caya lehu. สวัสดีท่านกันครับพี่จ้าวารีเสี่ยวซูเน่พี่เอี้ยนเตียจ่อเกลียวเนี่ยมีตามยึดทางกันเลยเกลียวยาจีแลนด์ใจเสียจ้าวทุลาจีตอนนี้จะดูกับไม่สวยบีจ้าพี่ใจแข็งเกิดอารมณ์สวัสดีมาจากน้าสุดลูที่ดูมือเปียบไปอดีตก็ตัวเสียจ้าวนารอไม่สวยเลยเนี่ยไม่มีราตีร่างกันเนี่ยฉันเอาเปียดาเล็บเปียดางาเงาจ่อเลยเนี่ยยังได้ดูดีกับเกลียวแบบยังสวยตัวเลยสวัสดีเกลียวยาจีแลนด์มีเงินเนี่ยเกลียวก็มีตามยึดทางมาอุจิยาจ้าบินจิยา จอยาจอยาลีมาเซลสุกาสิเนทัยชาเตสเวทาบีดีตาแกนจะโกจิวพีเลตเตมวยกาชาโกมิโชลูเตลูเจมิโชนิตาโลจงไลย์จะดูเนลเลมจากคณะไต้หวันพี่นิเรลูดีตาแกนจงไลย์จะดูเย็บโยจ้าเจียติชิยามารี